ပရိသတ်များလုံးမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်နေတဲ့ပွဲအခမ်းအနားတွေကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ကွေးကျေးစီစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပရိသတ်များကိုရိုက်ကူးတင်ဆက်ပေးသွားမှာကတော့ဖက်ရိုင်ဟိုတယ်မှာကျင်းပပြုလုပ်တဲ့နိုင်ငံတကာဆောက်လုပ်ရေးလုပ်ငန်းသုံးစက်ပစ္စည်းကိရိယာများသတင်းစာရှင်းလင်းပွဲအခမ်းအနားကိုပရိသတ်များကြည့်ရှုလေ့လာနိုင်စေဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီကနေ့မှာဆိုရင်တော့နိုင်ငံတကာဆိုင်ရာစောက်လုပ်ရေးလုပ်ငန်းသုံးစက်ပစ္စည်းများလိုင်တင်နဲ့ဆက်ဆက်ပစ္စည်းများတေချောတွေလုပ်စက်ပစ္စည်းများနဲ့အခြားစက်ပစ္စည်းဆိုင်ရာကိရိယာပြပွဲကြီးတွေသတင်းစာရှင်းလင်းပွဲအခမ်းအနားကိုတော့ဖက်ရိုင်ယယ်ဟိုတယ်မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်အခမ်းအနားကိုထိုင်ဝမ်နိုင်ငံ Rocker Trade and Marketing Service Company Limited မှတာဝန်ရှိသူများ UMFCCI MIAAGDI အသင်းများမှတာဝန်ရှိလူကြီးများဖိတ်ကြားထားသောစာနေစင်းနှင့်မီဒီယာများမှတာဝန်ရှိသူများစုံကြီးစွာတက်ရောက်ခဲ့ကြပါသည်ဒီကနေ့သတင်းစာရှင်းလင်းပွဲအခမ်းအနားကတော့မေလ12ရက်နေ့မှ15ရက်နေ့ထိတက်မတော်ခမ်းမမှာကျင်းပပြုလုပ်မည့်နိုင်ငံတကာဆောက်လုပ်ရေးလုပ်ငန်းသုံးစက်ပစ္စည်းကိရိယာပြပွဲကြီးအတွက်ကျင်းပပြုလုပ်ခဲ့တာဖြစ်ပါသည်သတင်းစာရှင်းလင်းပွဲအခမ်းအနားကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်များနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆက်မှုကုန်ထုတ်လုပ်သူများအသင်းရဲ့ဒုတိယဥက္ကဋ္ဌကိုလည်းအခုလိုပဲတွေးဆမေးမြန်းဖြစ်ခဲ့ပါတယ်။ကိုမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါကိုရဲ့အမည်နဲ့ဖွဲ့စည်းရုံးမိတ်ဆက်ပေးပါခင်ဗျာ။ဟုတ်ကဲ့ကျွန်တော်ကတော့မြန်မာနိုင်ငံဆက်မှုကုန်ထုတ်လုပ်သူများအသင်းရဲ့ဒုတိယဥက္ကဋ္ဌဒေါက်တာအောင်သိန်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့မှာသတင်းစာရှင်းလင်းပွဲခန္ဓာကျင်းပပြုလုပ်ရရည်ရွယ်ချက်ကိုသိကြမှာခင်ဗျာ။ဟုတ်ကဲ့အဓိကကတော့ကျွန်တော်တို့ဒီမတ်လ12ရက်နေ့15ရက်နေ့ထိတက်မတော်ခမ်းမမှာကျင်းပမယ်။Myanmar International Building, Lighting, Wood, ပြီးတော့ကျွန်တော်တို့ Machine Tool and Automation နဲ့ပတ်သက်တဲ့ပြပွဲနဲ့ပတ်သက်ပြီးတော့ဒီပြည်သူလူထုတွေနောက်ဒီလုပ်ငန်းနယ်ပယ်လုပ်ငန်းဆောင်ရွက်နေသူတွေသိရှိနိုင်အောင်ဆိုပြီးတော့ကျွန်တော်အကြိုသတင်းစာရှင်းလင်းပွဲလုပ်တာဖြစ်ပါတယ်ဒီပြပွဲမှာတော့ဒီတစ်လုပ်ငန်းနဲ့ပတ်သက်တဲ့ဒီ Wood Walking နဲ့ပတ်သက်တဲ့စက်ပစ္စည်းတွေအမျိုးမျိုးလဲပါတယ်လို့ကျွန်တော်တို့စက်မှုလုပ်ငန်းတွေမှာမရှိမဖြစ်လိုအပ်တဲ့machine tool ဆိုခေါ်တဲ့တွင်ကုံဖောက်ခုံဒီအစရှိတဲ့ဒီဆက်ပစ္စည်းမျိုးစုံနဲ့ကျွန်တော်တို့ဒီပြပွဲမှာပြမှာဖြစ်ပါတယ်။ပါဝင်ပြီးပြသမဲ့ company တွေကတော့ကျွန်တော်တို့ဒီနိုင်ငံပေါင်း15နိုင်ငံက company ပေါင်း100ကျော်ကပြကန်းပေါင်း130ကျော်လောက်မှာခုနကဆောက်လုပ်ရေးဆိုင်ရာဒီကျွန်တော်တို့လျှက်စစ်နဲ့ဒီလျှက်စစ်မီးပစ္စည်းဆိုအထူးသဖြင့်ဒီ lighting နဲ့ပတ်သက်ရင်အခုခက်က LED lighting ဘက်ကိုသွားနေတော့ LED lighting နဲ့ပတ်သက်တဲ့ဒီပစ္စည်းတွေကိုပြမှာဖြစ်ပါတယ်ဒီနှစ်မျိုးကတော့အိမ်လှဆင်နဲ့ပတ်သက်မယ်ထင်ပါတယ်နောက်တစ်ခုကတော့ဒီစက်မှုလုပ်ငန်းနဲ့ဆိုင်တာတော့ဒီတစ်လုပ်ငန်းတွေနဲ့ပတ်သက်တဲ့လိုအပ်မဲ့ဆက်ပစ္စည်းတွေရယ်နောက်စက်မှုလုပ်ငန်းတိုင်းအတွက်လိုအပ်မဲ့ machine tools နောက်တစ်ခုကအစင်းမြင့် automation ပေါ့နော်ကျွန်တော်တို့ဒီလူမပါဘဲနဲ့ဒီ computer control program တွေနဲ့အစအဆုံးထိန်းချုပ်မောင်းနှင်လို့ရတဲ့ဒီ CNC machine လိုဟာမျိုးတွေထိဒီမှာအစင်းမြင့်တဲ့ဆက်ပစ္စည်းတွေကိုပြသထားပါတယ်ဟာဒီလိုပြပွဲတွေကအရင်တုန်းကဆိုရင်ကျွန်တော်တို့ဒီစက်မှုလုပ်ငန်းရှင်တွေဒီ engineer တွေဒီစက်မှုဒီလုပ်ငန်းကိုဝါသနာပါလေ့လာလို့တဲ့သူတွေဟာမိမိအစီအစဉ်မိမိဇယိမ့်နဲ့နိုင်ငံခြားကိုသွားပြီးတော့အချိန်ကုန်ငွေကုန်ကုန်ကြစိတ်ခံပြီးလေ့လာရပါတယ်အခုဆိုရင်ကျွန်တော်တို့နိုင်ငံကလည်းနိုင်ငံရေးပြည်ပြင်ပြောင်းလဲမှုတွေစီးပွားရေးပြည်ပြင်ပြောင်းလဲမှုတွေဖွံ့ဖြိုးတိုးတက်မှုတွေနောက်နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကိုကြိုးဆိုပြီးတော့ကျွန်တော်တို့ဖိတ်ခေါ်တဲ့အတွက်ကြောင့်ဒါနဲ့အတူကျွန်တော်တို့နိုင်ငံထဲမှာလာရောက်ရင်းနှီးမြှုပ်နှံတဲ့စက်မှုလုပ်ငန်းတွေတဖြည်းဖြည်းတိုးတက်များပြားလာပါတယ်ပြည်တွင်းမှာရှိတဲ့လုပ်ငန်းတွေကလည်းရင်းနှီးမြှုပ်နှံမှုတွေကစက်မှုကဏ္ဍမှာများပြားလာတဲ့အတွက်ကြောင့်ဒီကဏ္ဍတွေမှာလိုအပ်တဲ့စက်ပစ္စည်းတွေဟာကျွန်တော်တို့ဒီခါတိုင်းဆိုရင်ပြန်ပါမှာသွားရှာရပါတယ်အခုလိုမျိုးဒီနိုင်ငံတကာကကော်မတီတွေကိုဒီတနေရာထဲမှာစုစည်းပြီးတော့အခုလိုမျိုးဒီပြပွဲကိုကျင်းပနိုင်ခြင်းအဖြစ်ကျွန်တော်တို့ဒီစက်မှုအသင်းဆိုရင်လည်းမြန်မာနိုင်ငံစက်မှုကုန်ထုတ်လုပ်များအသင်း USCCI ဆိုတဲ့ USCCI ကကျွန်တော်တို့ရဲ့ဒီအသင်းဝင်လုပ်ငန်းရှင်တွေဟာကျွန်တော်ကိုယ်နိုင်ငံထဲမှာပဲเนาะရန်ကုန်မြို့မှာရှိတဲ့တပ်မတော်ခမ်းမကိုပဲလာရောက်လေ့လာခြင်းအဖြစ်တနေရာထဲမှာစုံလင်တဲ့စက်ပစ္စည်းဤပညာတွေလေ့လာနိုင်တဲ့အပြင်ဒီမှာစီးပွားရေးအခွင့်အလမ်းတွေလည်းချိတ်ဆက်လို့ရပါတယ်။အချို့ဒီစက်ပစ္စည်းလာပြတဲ့ exhibitor company တွေအားဆိုရင်ဒါသူတို့ရဲ့စက်ပစ္စည်းတွေကိုဒါပြသပြီးတဲ့နောက်မှာ
ဒီပြည်တွင်းကကိုယ်စားလှယ်တွေသူတို့လာရှာတာပါเนาะသူတို့ဖြစ်သူတို့ပစ္စည်းတွေတင်သွင်းရောင်းချဖြန့်ဖြူးပေးမဲ့ agent တွေလာရှာတာဖြစ်တဲ့အတွက်ကြောင့်မိမိတို့ဟာဒီလုပ်ငန်းတွေလုပ်ကင်နေတယ်သို့မဟုတ်လုပ်ဖို့စိတ်ဝင်စားတယ်ဆိုရင်လည်းဒီပြပွဲကိုလာပြီးတော့ဒီပြသတဲ့လုပ်ငန်းတွေနဲ့ company တွေနဲ့ချိတ်ဆက်ဆောင်ရွက်တင်ပါတယ်အကျိုးအများကြီးရှိမှာဖြစ်ပါတယ်ဟုတ်ကဲပါအခုလိုပြည့်ပြည့်စုံဖြည့်စားပေးအတွက်အခုကျွန်တော် MRT4 မှာထူပေးကျေးဇူးတင်ရှိပါခင်ဗျာကဲကျွန်တော်လည်း MRT4 ကျေးဇူးတင်ပါတယ်ဟုတ်ရှေ့ဥစွာအခမ်းအနားဖွင့်လှစ်ကြောင်းကျင်းပပြီးတဲ့နောက်မှာတော့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ကုန်တယ်များနဲ့စက်မှုလုပ်ငန်းရှင်များအသင်းချုပ်မှတွဲဖက်ထွေထွေအတွင်းရေးမှုဖြစ်သူဦးမျိုးတန်းကနိုင်ငံတကာစောက်လုပ်ရေးလုပ်ငန်းသုံးဆက်ပစ္စည်းကိရိယာပြပွဲကြီးကိုနိုင်ငံတကာကုမ္ပဏီများနဲ့ပူးပေါင်းကျင်းပပြုလုပ်တဲ့အတွက်ရရှိနိုင်မဲ့အကျိုးကျေးဇူးများကိုပြောကြားခဲ့ပါတယ်ဆလဘီမြန်မာနိုင်ငံစက်မှုကုန်ထုတ်လုပ်သူများအပြင်မှာဒုတိယဥက္ကဋ္ဌဒေါက်တာအောင်သိန်းမှာမြန်မာနိုင်ငံအတွက်စက်မှုကဏ္ဍဖွံ့ဖြိုးတိုးတက်မှုနဲ့အလုပ်ကိုင်ခွင်လန်းဖွံ့ဖြိုးတိုးတက်ရေးဆိုင်ရာများကိုဆွေးနွေးပြောကြားခဲ့ပါတယ်။ AGDI အသင်းမှာအထွေထွေအတွင်းရေးမှုဖြစ်သူဦးကြည်လင်းကဒီစက်မှုပြပွဲကြီးကနေစက်ပစ္စည်းဤပညာဆိုင်ရာအသိပညာများရရှိနိုင်တဲ့အတွက်ဒါရောက်ကြည့်ရှုလေ့လာသင်ကြားကိုအသိပေးပြောကြားခဲ့ပါတယ်။အဲ့နောက်မှာတော့ Rocker Trend and Marketing Survey Company Limited မှာ Project Manager Mr. Steven Chan မှာကျေးဇူးတင်ဝမ်းမြောက်စကားများပြောကြားခဲ့ပါတယ်။ Hi, my name is Steven. We are from Yokos Trade and Marketing Service Company for Hong Kong and we are holding a show from May 12 to 15. It's called Myanmar International Built Lighting Woodworking and Machine Tool Exhibition. Okay.And this show has gathered more than 130 companies participating from 15 countries. And we have companies from China, Vietnam, Thailand, Germany, Indonesia, Malaysia, Vietnam, and Thailand. Yes, and of course, Myanmar. And we are looking forward to have at least maybe 10,000 visitors and buyers during the 4 days event. And hopefully everything will be as successfully as we expected. We have already at least 1,000 pre-registered visitors, and we are expecting to have more than 2,000 visitors for the first day show. Thank you. Thank you. အခမ်းအနားကိုတက်ရောက်လာကြတဲ့စာနေခြင်းနဲ့မီဒီယာများမှသိရှိလိုတဲ့မေးမြန်းချက်များကိုတာဝန်ရှိသူများကပြန်လည်ဖြေကြားပေးခဲ့ကြပါတယ်။ဒီနေ့ခန်းနာကိုတက်ရောက်လာတဲ့ Eco Life Company မှတာဝန်ရှိသူကိုလည်းတွေ့ဆုံမေးမြန်းပြခဲ့ပါတယ်။မင်္ဂလာပါ။ Suresh Krishnan I'm from New Zealand. I represent a company called Buildex New Zealand Limited. We're very happy to be here in Myanmar for the Myanmar Expo. This is the fourth time that the Myanmar Expo is happening in Yangon and this is our first time.In Myanmar. We are happy to be here. Our products are mainly to look after the building and the infrastructure sector in Myanmar. We are happy to be bringing quality products from our part of the world, which include building material, electrical, lighting, and various hardware, which we have a lot of experience in. Our company has got more than 50 years of experience in handling these products, managing, manufacturing, distribution, and international sourcing from around the world. So we are able to bring a lot of expertise and a lot of good quality for this growing market in Myanmar. Myanmar is sitting at a place where there's a huge potential for growth in future and also for taking in expertise from around the world and it will definitely help in their progress, in the country's progress. And we are happy to be a partner to this. We as a company, Buildex New Zealand Limited, is extremely delighted to be here and to be a partner to the growth in the Myanmar construction industry. I think Myanmar is sitting in a very... very interesting place. It is the last of the Southeast Asian countries which is sitting at a very interesting place for growth. There's a lot of interest in this part of the world. It is strategically sitting between India, China and also right in the midst of the Southeast Asia.
So Myanmar has a lot of opportunities to offer. It's my second day in Yangon, and I see a lot of happy people, a lot of youngsters, a lot of youth. I think the demographics in Myanmar, I don't have the exact figures, but I think it is quite high for lower age segment, which is great to contribute to the success of Myanmar. And we look forward to working in Myanmar. Thank you very much. အိမ်နောက်အမတ်တရလက်ဆောင်ပစ္စည်းများပေးရချင်းမြင်ခဲ့ကြပြီးအမတ်တရဓာတ်ပုံများရိုက်ကူးကြကဒီကနေ့အခမ်းအနားအောင်မြင်စွာပြုမြောက်ခဲ့ပါတယ်။ပရိသတ်များခင်ဗျာ Rocker Trade and Marketing Service Company ဟာဆိုရင်ပြပောင်း30နီးပါးပြပွဲများနဲ့ကုန်သွယ်မှုပွဲတော်များကိုဥဆောင်ကျင်းပနေတဲ့ကုမ္ပဏီတစ်ခုပဲဖြစ်ပါတယ်။အခုဆိုရင်လည်းမြန်မာနိုင်ငံမှာစောက်လုပ်ရေးဆိုင်ရာနည်းပညာနဲ့စက်မှုလုပ်ငန်းပြပွဲကြီးကိုမေလ12ရက်နေ့မှ15ရက်နေ့ထိတက်မတော်ခမ်းမှမှာကျင်းပပြုလုပ်သွားမှာဖြစ်ကြောင်းကိုသတင်းပေးတင်ဆက်ရင်းဒီစီစဉ်ကနေနှုတ်ဆက်လိုက်ရပါတယ်ခင်ဗျာကြီးစုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပင်တင်ရှိပါတယ်ခင်ဗျာ